ဖြစ်ချင်နဲ့စိတ်ကူးများစွာငါအတတ်နိုင်သမျှအကုန်ပေးစားချင်တာတို့ပေမဲ့အလိုအပ်ချက်တွေနဲ့ငါနေတောင်းတဲ့အိမ်မက်များစွာကိုငါဘွားထက်အူစားပေးချင်တာဒါပေမဲ့စိတ်ကူးတတ်တတ်တွေနဲ့ငါဘာတဲ့ဥစားပေးချင်တာဒါပေမဲ့အလိုအပ်ချက်ကဘာတဲ့မှာအလောင်းပိန်နေနေတာငါတော့မင်းမရှိလို့အပြင်းမှမပြတ်နိုင်မဲဒါဆိုနေတော့ငါရှိဖို့ပြဿနာနဲ့နဲ့ရှိနိုင်တယ်ဒီပြချင်းနဲ့အစိတ်ကူးများစွာငါနေတော့လာလေအိမ်မက်များစွာငါအတန်းနဲ့ငါအကောင်အတန်းနဲ့များအကောင်ပေးစားချင်